လက်ရှိရွေးကောက်ပွဲအနိုင်ရပါတီဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့အစိုးရအဖွဲ့ဖို့တာဝန်ပေးအပ်မှုတွေကိုထုတ်ဖော်မပြောခင်မှာပဲရခိုင်အမျိုးသားပါတီကရခိုင်ပြည်နယ်အစိုးရကိုဦးဆောင်ဖွဲ့စည်းခွင့်မရရင်ဘယ်အစိုးရအဖွဲ့စည်းမှမဆိုလုံးဝပါဝင်ခြင်းမပြုပဲရခိုင်အမျိုးသားအကျိုးစီးပွားအတွက်အတိုက်အခံနိုင်ငံရေးပါတီအနေနဲ့ယက်တည်သွားမယ်လို့ကြေညာချက်ထုတ်ပြန်လိုက်ပါတယ်ဒါနဲ့ပတ်သက်ပြီးအခုလက်ရှိလွှတ်တော်တက်ရောက်နေတဲ့ရခိုင်အမျိုးသားပါတီကအတွင်းရေးမှူးဦးထွန်းအောင်ကျော်ကိုဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်။အစိုးရအဖွဲ့အစည်းမှဆိုရင်လုံးဝမပါဘဲနဲ့ဟိုအတိုက်ခံနိုင်ငံရေးပါတီအနေနဲ့ယက်တည်သွားမယ်ဆိုပြီးတော့အဲဒီကြေညာချက်ထုတ်ပြန်ထားတာတွေ့ရပါတယ်။အဲဒီအကြောင်းရင်းလေးကိုရှင်းပြပေးပါလားဦးရေ။ဟုတ်ကဲ့2008ဖွဲ့စည်းပုံ261ခါခွေးကိုပဲကိုင်းပြီးတော့ငါတို့တပီလို့မှနိုင်နေတဲ့ပါတီအဲ့ဒါကြောင့်ငါတို့ကအစိုးရဖွဲ့မယ်လို့သာအဲ့လိုလိုလုပ်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရခိုင်ပြည်သူလူထုရဲ့ဆန္ဒကိုဖိစီးရမရောက်ဘူးကျွန်တော်တို့ပါတီကညှော်မှန်းတဲ့ညှော်မှန်းချက်နဲ့လည်းမကန့်ညီဘူးအဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒါဖက်ဒရယ်ပြည်ထောင်စုတစ်ခုကိုညှော်မှန်းထားတဲ့တိုင်းရင်းသားပါတီတစ်ခုဖြစ်သည့်အားလျော်စွာကျွန်တော်တို့ကကျွန်တော်တို့လူချင်းနဲ့ဖက်ဒရယ်ပြည်ထောင်စုပုံစံလမ်းပေါ်ပေါက်လာဖို့အတွက်တိုင်းရင်းသားတွေရဲ့အားပေါ်ကိုပေးရမယ်တောင်းရှိလာပြီအဲ့ဒါကြောင့်ကျွန်တော်တို့ကတော့အဲ့ဒီလိုသာကျွန်တော်တို့အပေါ်မှာလွှမ်းမိမှုပြီးလမ်းမူပြီးတော့အစိုးရဖွဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖက်ဒရယ်ပုံစံပေါ်ပေါက်လာဖို့အတွက်ကျွန်တော်တို့အတိုက်ခံအနေနဲ့ပဲမှားရင်မှားတာကိုမှားတယ်လို့ထောက်ပြမယ်မှန်ရင်မှန်တယ်လို့ကျွန်တော်တို့ထောက်ခံသွားမယ်အဲ့ဒါကိုအတိုက်ခံလို့ပြောတာပါအော်ဟုတ်ကဲ့အန်ကယ်အဲ့တော့ဒီရခိုင်အမျိုးသားပါတီအနေနဲ့ဒီကိစ္စကိုဘယ်လောက်ထိများရည်ရွယ်ထားပါလဲရှင်ဟုတ်ကဲ့ကျွန်တော်တို့ကဒါတကယ်တကယ်ကျွန်တော်တို့တိုင်းရင်းသားတွေနဲ့ရင်တည်တဲ့နှွေးထွေတဲ့ဟိုတိုင်းရင်းသားညီကိုမောင်နှမဆိုတဲ့စိတ်ဓာတ်ရှိရင်တော့ကျွန်တော်တို့ဟိုဒီသဘောထားကြီးကြီးနဲ့အခွင့်အရေးတွေပေးလာနိုင်မယ်လို့ကျွန်တော်တို့ယူဆတယ်ခုနပြောသလိုပဲအဲ့လိုအခွင့်အရေးမဟုတ်ပဲနဲ့ငါတို့ပါတီမှတ်တယ်ရင်ဖန်တီးတိုင်တယ်ဆိုတဲ့ပုံစံဆောင်သွားရင်တော့ကျွန်တော်တို့တိုင်းရင်းသားပါတီဒီရဲ့အခန့်ကန်တတ်စီမင်းမိန်သွားစရာရှိတယ်အဲ့ဒီလိုမင်းမိန်မသွားဖို့အတွက်ကျွန်တော်တို့မှတာဝန်ရှိတဲ့လူတွေယူဆတဲ့အတွက်ကျွန်တော်တို့ကတော့နိုင်ငံရေးအပြပြသသရက်တည်သွားမယ်လို့ကျွန်တော်တို့ဆုံးဖြတ်ထားတာပါဟုတ်ကဲ့ပါအင်ကယ်ဟို NLD ဘက်ကလည်းဒါဝန်ကြီးချုပ်ကိုတင်လိုက်တဲ့ပုံစံဖြစ်နေတဲ့ဖွဲ့စည်းပုံကိုပြင်မယ်လို့ပြောထားပါတယ်အခုချိန်ထိလည်းဘာမှထုတ်မပြောထားသေးဘူးပေါ့လေဒီလိုအချိန်မှာအင်ကယ်တို့ဘက်ကနေပြီးတော့ဟိုဘာလို့များအခုလိုကြိုပြီးတော့ထုတ်ပြန်တာလဲရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ကအဓိကအဲ့ဒါကိုပြောတာပါကျွန်တော်တို့လွှတ်တော်ထဲမှာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်နိုင်ဖို့အတွက်မြန်မာဒီမိုကရေစီအဖွဲ့ချုပ်ကလည်းကြိုးပမ်းခဲ့တယ်ကျွန်တော်တို့တိုင်းရင်းသားပါတီတွေလည်းကြိုးပမ်းခဲ့တယ်အဓိကသမရခန့်တဲ့ဝန်ကြီးချုပ်မဟုတ်ဘဲနဲ့ကျွန်တော်တို့တိုင်းဒေသကြီးနဲ့ပြည်ထောင်စုကအများစုကတင်တဲ့ဝန်ကြီးချုပ်တွေနဲ့ပဲအစိုးရဖွဲ့နိုင်ဖို့အတွက်ကျွန်တော်တို့အဓိကထားပြီးတော့တင်ပြခဲ့တဲ့အချက်တွေရှိပါတယ်အဲ့ဒါကိုမြန်မာဒီမိုကရေစီအဖွဲ့ချုပ်ကလည်းတင်ထားတာတွေရှိတယ်ဒါပေမဲ့အခုချိန်ကျတော့အဲ့ဒီလိုမဟုတ်ဘဲနဲ့261ခါခွေးကိုပဲဖွဲ့စည်းပုံမှာပါတဲ့အတိုင်းငါတို့ကပဲဝန်ရုပ်ခတ်မယ်အစိုးရခတ်မယ်ဆိုတော့ဒါဖက်ဒရယ်ပုံစံမပေါ်ဘူးတိုင်းရင်းသားတွေလူရတဲ့ပုံစံမဟုတ်ဘူး261ခောက်ခွေးမှာလဲဒါအန်ဒီအနိုင်ရတဲ့တပီလို့မှာအနိုင်ရတဲ့ပါတီကပဲခတ်ရမယ်လို့ဖော်ပြောမထားပါဘူးသမထကသင့်တော်တဲ့လူကိုပဲခတ်ရမယ်လို့261ခောက်ခွေးမှာပါတာအဲ့ဒါကြောင့်တကယ်စည်စနာရှိမယ်ဆိုရင်တော့လုတ်ပိုင်ခွင့်ရှိပါတယ်တိုင်းရင်းသားတွေကိုဟိုအခွင့်အရေးပေးဖို့အတွက်နီလန်းရှိတယ်အဲ့ဒါကိုကျွန်တော်တို့ပြောတာပါဒါတော့ရခိုင်အမျိုးသားပါတီရဲ့ကြေညာချက်ထုတ်ပြန်လိုက်တာနဲ့ပတ်သက်ပြီးတော့ ANP ပါတီကအတွင်းရေးမှူးဦးထွန်းအောင်ကျော်ကိုဆက်သွယ်မေးမြန်းထားတာပါရှင်ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်